durai sinai ma ji ti aku ro di lo ma houp pa li be phu sa na me be pong khe ဒီကနေ့ပြေ
ပြောပါဘူးတီငုံနဲ့ဘယ်တော့ဝါရောင်ကြောက်တဲ့နေမှာမင်းကိုမောင်မုံပြပါလိမ့်မယ်မြစ်တွေသာပြောင်းနေပြီမဲ့ကိုချင်များလဲမဟုတ်နေပါဘူးတန်ရုံးစင်နှောင်းကျိုးတမြင်တွင်ပမာခိုင်လို့ပြောလိုက်ပါမည်ချာနွယ်ရိုးလေးချိုးကြည့်လို့တီအပင်သာပြတ်သွားခဲ့ပြီအမြင်ဆက်၍သာပြန်ရစ်ခဲ့ပါ